南无阿弥陀佛，南无阿弥陀佛，南无从南山雨真的辛苦我一阵呀。迷茫的给安全的为阿弥陀佛的比较啊。阿弥陀佛的给安全的为阿弥陀佛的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 阿弥陀佛是啊，明个人哦呀，阿弟哦那每一片哦，贝贝对哦嘿，几位哦真心的明个老哥，卡拉特别阿侬为开有片，是啊，都帮没都懂，阿帮不阿木一步，别为都木吧，阿都木得去，阿心都灭几杯呀。也常别过辛苦苦为别人劳忙，难得是家务劳忙，这是你真正的，难得得到娃儿喂，是人多看喂，最终你家的得到娃儿喂，别人娃娃的人生最终你家也得到娃儿喂，所以多看别娃那边的，人生最终你家的得到娃儿喂，都别人喂，都是人喂。就多看瑞马比漂泊，苏格伊维杰内，罗布雷达王多罗冈多嘎，米达达瑞波罗加亚昂，阿隆多罗冈多米达布萨贝克里尼，古吉古吉阿巴迪亚莱苏比罗米达布加亚昂，西耶耶多卡，扬尼加，亚拉维尼达达瓦瑞。Siya Luki, Chanda Chi, Langi Ya Nainja Vasi, Biya Wawa, Yang Nijia, Nyala Wini Tadwarui, Biya Luki, Chanda Chi,苏音多嘎，扬尼加，亚拉维尼的德瓦瑞，苏音卢基，千达基，楞伊亚南加巴西，卡巴罗嘎。西德尼亚，尼亚拉维尼的德瓦瑞，比亚卢基，千达基，楞伊亚南加巴西，迪亚维查纳，尤拉加，尼亚拉维尼迪亚纳瑞。Diya Langiya Vasi Doga Badasa Ni Doga Bia Badasa Ni Bia Doga Badasa Ni Doga Hondu Tabi Bipani No Hedi Natisa Vizi Natukita Hondu Tadawa Doga Badasi Ye Doga Myo Myo Duni Yisai Dwe Chungi Nijaya Kongto Dabibi Bani no Kati Mya Swa Tattva Huda Mya Dodi Nero Gata Siya Mbashi Pagadi Chanda Jini Bisongja Gondi Hundu Chija Vati Gondari Vaya Pada Biya Wawadu Niye Sain Dwe Chuyi Nija Yakonto Dabibi Bani no Kati Mya Swa Tattva Huda Mya Dodi Nebeya Zambiya Mashi Bhagari Chanda Jindunin Bhesongja Gondi Hundu Chicha Vare Gondari Doga Bada Soye Pusui Gochwe Jimu Suha Dovya Bada Dya Dune Dwejo Yesai Nijaya Kondo Dabibi Bani No Kadeim
디내도가다소예이마시바가리찬다젠젠비송자고디호두피자바레고다리에디나디사웨지나이도노단포도변위홍난도보다원다나네미다다시와도고벼소야리도창나다워တရားချစ်ခင်စိတ်ကောင်းဝင်၍တရားတော်နာယူရန်လာရောက်ချကုန်သောပရိသတ်ပေါင်းသူတော်ကောင်းတို့နှင့်အတူတကွယက်ကွသူယက်ကွသာလန်သူလန်သာမြို့သူမြို့သာနေသူနေသာနိုင်ငံသူနိုင်ငံသားကမ္ဘာသူကမ္ဘာသားလူများစွာတို့သည်ဒုက္ခိတကိုစိတ်ဤကပြည့်ရန်ကြွ၍ဈာမခြင်းချမ်းသာခြင်းဝမ်းသာခြင်းလမ်းပြခြင်းဖြစ်ကြကုန်သည်ဘုဒ္ဓကောင်းစွာမတည်ဖြစ်နိုင်ကြပါစေဘုဒ္ဓတည်ဓမ္မသဘင်ကိုဗုဒ္ဓဝန္ဒနာမေတ္တာအတိတတို့ဖြင့်စတင်ပြီးတော့ဖွင့်လင်းလိုက်ပါပြီအဲ့တော့တို့ပြိတ္တဘောင်သူတို့ကောင်းတို့နေနေကလည်းပဲတရားဓမ္မကိုမိမိတို့အစဉ်ပြေတဲ့ဣရိယာပုဂ္ဂိုလ်ယူပြီးတော့အာယုတ္တဘာစိတ်မတော်စေဘဲနဲ့နာယုနတ္တာချီယူနိုင်ကြပါပြီ။ဒုဗ္ဗိတဘောသူတော်ကောင်းတို့တရားကောင်းစီပိဌာနာနာမည်ကပါပါလေ။ကိုပိုင်ဥစ္စာရောင်ရှာအာရိဒံသမေအခရသမေယံနိဟရတိပါဇနံတံတတဟောတိအထယနောသယံတတတသတိဧဝအာရိဒကောလောကောစရာယံဂရဏိနာသာနိဟရတိဝဘုံညိနာကတံဟောတိတုနိယတံအခရသမေလောကတွင်လူကပင်တို့မိတင်နေရ၏ဘိဟကိုအာရိဒံတမေဝိဉ္ဇဉ်ပယံလန္တပြံပြံမိတောလံအတိရှိသောယံသာဇဏံဥက္ကမဆွှေငွေကြံအောင်မြားလာတုံမီရဲ့ခြင်းပြည့်စည်ဝိတုကိုနိယာရတိမိလောင်ခွင်တွင်အတင်းဝင်၍ဆွဲခင်ပိုင်ပိုင်ရယူလိုက်လျာ၏တိုင်းဝါပါဇဏံမိနေရှင်ပြိုင်နိုင်ယံကတုပစ္စည်းရရသည်သာလင်သာထိုအရှင်ဤအတ္တယသုံးဆွေရန်ကျိုးသာဟောတိစဉ်စစ်ဤကံဖြစ်နေတော်၏။ယာကျင်ပစ္စည်းဝိတုတိတတထိုဤမိလောင်ဖြစ်၌ဒသတိမိလောင်ခဲ့ကုန်၏။တံတို့မိလောင်သွားသောပစ္စည်းဝိတုတိတတထိုအရှင်ရဲ့အတ္တယသုံးဆွေရန်ကျိုးသာလောဟောတိဘယ်သောအကမ္မမဖြစ်ပါ၏။ဧဝံတထပမထာယုထုတုတာလေလောကလူနဓမ္မတတဝဟုတင်ညာလှဲလိန်ဟောဒီကန္နာအင်ကြီးကိုစရာယံဗရဏီနာသံစရံဗရဏတဘာဝဟုထဝရထံတိတဆေတရံတော်မိကြီးတို့သည်အာရိတောနိယောညာပါကမပြေမြဲပင်တောင်းဟလိကိုဤတရဒေါကလောကွေပေမိလောင်ပြင်၌ဘုံညီနာဒါနာတိလာဘဝနာဟုကုသိုလ်စုဖြင့်နိဟရတိကိုပိုင်ဥစ္စာရာဘုံငါဟုဆွေယူတံဟုထောက်ယူလိုက်ကုန်ယာဤကတံမိမိမြူထာအမြာကုသိုလ်ကောင်းမှုအဝဝတိကံဒုနိဟတံဟောတိအရှိပမသွာယပါ၍စင်စင်အပြင်ကောင်းမြတ်လေတော်တတိသာဓုသာဓုသာဓုဒေါပရိတ္တမန္တရောကောင်းတို့ဟောဒီအတိတတုတ်တံဆိုတဲ့ကိုဝေဥစာရအောင်ရှာလို့တဲ့တရားဒေသနာတော်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟာနာဝတိပြေမွန်စေတဝင်ကြောင့်ပါတဲ့တုံးစီဘယ်သာရဲ့ဘုရားပင်မှာတဲ့တုံးတယ်လေစေတဝင်ကြောင့်ပါဘယ်ကြောင့်မှာစေတဝင်ကြောင့်ပါတဲ့တုံးစီမြတ်စွာဘုရားကနာဝတိပြေစေတဝင်ကြောင့်တဲ့တုံးတော့တပါးတဲ့တဲ့တုံးနာမဟုတ်ဘူးပေါ့ဗျာ
애들이 내 두드린 동들의 수로 나 외조의 신목을 날로 신다리 보드라로 신난다로 수레 아가도다 마도가리네 두두와 드린도 여진아가 브리다의 묘소비아다우 디비 세르웬 정마 드린동다가 당가도 뒤네 두두와 드린동이라 드리다이 베두리네 다나도 뒤네 드린동이잖아 ညစောပြရှိကရောမြန်ကတော့လေကခန္ဓာကုဋိတိုင်းမှာတရင်တော့အစားတရားတော့တန်ခါတွေကတော့သူចောင်းဆောင်နေတဲ့သူចောင်းဆောင်နေတဲ့အဲ့ဒီလိုမျိုးတရင်တော့ပြီးတော့နေတာတနေ့တော့လေတန်ခါတော့အရှင်သူမြတ်တွေကစုယုံစုယုံနဲ့စကားဖောင်ဖွဲပြီးတော့စကားတကူအကြောင်းပြုပြီးတော့ပြောဆိုနေကြတာပေါ့အဲ့ဒီသူတို့ပြောဆိုနေကြတဲ့အကြောင်းကဘာလဲဆိုတော့ ကောသလဘယင်ကြီးရဲ့အကြောင်းကိုပြောနေတာတဲ့ဒိဋ္ဌိရဲ့ဘယ်ဘယင်ရဲ့အကြောင်းကောသလဘယင်ကြီးရဲ့အကြောင်းကောသလဘယင်ကြီးဒါဝတိပြီမှလူတန်းတဲ့အလူတစ်ခုရှိတယ်အဲ့ဒီအလူတစ်ခုကအတ္တရိတာဒါနာလို့ခေါ်တယ်သာသနာတော်အတွင်းမှာတကြိမ်တစ်ခါသာလူတန်းခွင့်ရတဲ့ဒါနာသူမတူအောင်ကြီးကျယ်မြင့်မြတ်တဲ့ဒါနာ အဲ့ဒီဒါနာကိုအတ္တရိတာဒါနာခေါ်တယ်အဲ့လိုမျိုးကောသလဘယင်ကြီးဟာအတ္တရိတာဒါနာလူပွဲကြီးကိုပြီးသွားတဲ့နောက်တနေ့ကျတော့တန်ဃာတွေကဆူယုံပြီးတော့ပြောကြတာပေါ့ဩကောသလဘယင်ကြီးအတ္တရိတာဒါနာပြုလုပ်တိုက်တာရွေးချယ်ပြီးတော့ပြုလုပ်လိုက်တာပြုလုပ်တက်လိုက်တာပြုလုပ်တက်လိုက်တာဆိုပြီးတော့ချီးမွမ်းစကားတွေနဲ့ပြောဆိုနေကြတာ ပရိသတ်ရဲ့ဘဲသူတွေပြောနေတာတန်ဃာတော်တွေပြောနေတာအဲဒီစကားဝိုင်းမှာပရိသတ်ရဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကန္တာကုဋေတက်ကနေပြီးတော့ထွက်လာဒီစကားဝိုင်းနာကိုရောက်သွားတာပေါ့အဲဒီစကားဝိုင်းနာရောက်သွားတော့တန်ဃာတော်တွေရဲ့အတန်ကြားတဲ့အခါမြတ်စွာဘုရားရှင်ကမေးတယ်အိုးချစ်သားတော်တင်းတို့ ရခုငါပြန်ချွတ်လာတဲ့အခါဘယ်စကားနေနဲ့သင်တို့စီဝိတိုင်းမင်းနေကြတာလဲလို့မြတ်စွာဘုရားရှင်ကမမေးဘူးလားမေးတာအဲ့ဒီလိုမေးလိုက်တဲ့အခါမေးတော်မူတဲ့အခါမေးတော်မူလိုက်တဲ့အခါကျတော့တန်ဃာတော်တွေကလည်းပြန်လျှောက်တာပေါ့အရှင်ဘုရားတပည့်တော်တို့တခြားစကားနဲ့တိုင်မြင်ဆွေးတွေးပြီးတော့စကားဖောင်ပွက်နေတာမဟုတ်ပါဘူးဘုရားဟောဒီ ဒါဝတိမျိုးကိုအုပ်ချုပ်ပြီးတော့မင်းလုံနေတဲ့ကောသလဘယင်ရဲ့အတ္တရိတာဌာနအကြောင်းနဲ့တပည့်တော်တို့ပြောဆိုတိုင်ပြီးတော့နေကြတာပါဘုရားတို့ဒီလိုလျှောက်အဲ့လိုလျှောက်တော့မြတ်စွာဘုရားရှင်ကတော့မြတ်ကြီးကချစ်သားတော်တဲ့ကောသလဘယင်သားလေဒီလိုအလိုဌာနကိုကြီးကြီးကျယ်ကျယ်နဲ့ရွေးချယ်ပြီးတော့လှူတတ်တာမဟုတ်သေးဘူးတဲ့ ငါဘုရားလည်းပဲနုစင်ကာလတုန်းကဟဲ့ဒီလိုမျိုးအလူဌာနကြီးတစ်ခုကိုကြီးကျယ်ခံခံနာနာနဲ့ရွေးချယ်ပြီးတော့လှူဒါန်းခဲ့မှုတယ်တဲ့ဒီလိုမျိုးမြတ်စွာဘုရားကမေးအဲ့လိုမေးတော့သံဃာတွေကလည်းရှင်ဘုရားအဲ့ဒီဇာတ်ကြောင်းလေးတပည့်တော်တို့ကိုဟောပြပြီးတော်မူပါဘုရားလို့ပရိသတ်ရဲ့သံဃာကြီးကမလျှောက်ဘူးလားလျှောက်တယ်လားလျှောက်တယ်အဲ့ဒါဒီကိုဦးဇင်းဒီကနေ့ပြောချင်တာ ညစွာပြခြင်းကိုယ်တော်မြတ်ကသူဘုရားနုစေကာလတုန်းကဖြစ်ခဲ့တဲ့အကြောင်းလေးတစ်ခုကိုစကြောင်းလေးတစ်ခုကိုတံမြေပြီးတော့ဟောကြားတာပေါ့အဲဒီစကားပါဇက်လေးလိုမင်းအာဒိတ္တဇက်ဘယ်ဒီပါဇက်လဲအာဒိတ္တဇက်ဦးဇင်းနာမည်ပေးထားတာကကိုပိုင်ဥစ္စာညောင်ရှာဆိုတဲ့ဒီတရားဒေသနာတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကညာကပြီးကိုဟောနေတာ လုံးလေးပြီးသောအခါတော့ကတဲ့ဒီဝီဆိုတဲ့တိုင်းနိုင်ငံကြီးမှာဒိဋ္ဌိတိုင်းနိုင်ငံရဲ့နာမည်ကဗာပြစ်ပါလေဒိဝီဒိဝီတိုင်းနိုင်ငံအဲ့ဒီဒိဝီဆိုတဲ့တိုင်းနိုင်ငံကြီးမှာရောဒုဝဆိုတဲ့မြို့ရှိတယ်တဲ့ဒီတော့အခုချိန်ဆိုလို့ရှိရင်ရန်ကုန်တိုင်းအခုကဗာမြို့လဲကြောင်မြောင်ပေါ့နော် ကြောင်ကြောင်တာဝင်မြို့နယ်ပေါ့တာဝင်မြို့ဟိုတုန်းကလည်းအဲ့ဒီလိုပဲပေါ့ဗျာတိဝီတိုင်းမြို့နယ်နည်းနေတာတော့ရောဒုဝမြို့ဗာမြို့လဲရောဒုဝမြို့အဲ့ဒီရောဒုဝမြို့ကိုအုပ်ချုပ်ပြီးတော့မင်းလုံးနေတဲ့ဗ
အကျဉ်းစီပေါ်တော့လောကထဲမှာလည်းပဲ
ဒါမနာပကလပ်ဖြစ်ပေမဲ့လို့ပစ္စည်းကဗုဒ္ဓတွေယန္တာတွေတော့စိတ်တုံးမှာမဟုတ်ပါဘူး။ကာနာမနာတောင်းမှာတော့ဟုတ်။ကာနာမနာတောင်းမှာတော့လေပစ္စည်းကဗုဒ္ဓတွေရှိကောင်းပါနဲ့ရှိကောင်းပါရဲ့ဆိုပြီးတော့ဒီလိုပြောစင်တာစင်သာပြီးတော့ပရိသတ်ရဲ့အဲ့ဒီဘယင်ကြီးကသူ့ရဲ့မိဘယင်ကြီးကိုတွတ်တိုင်မင်တာပေါ့။တိုင်မင်တော့မိဘယင်ကြီးကိုဒီလိုတိုင်မင်။ တိုင်မင်လိုက်တဲ့အခါမိဖုရားကြီးကအရှင်မင်းကြီးမြတ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာမှကြောင်းကြမဆိုင်ပါနဲ့တပည့်ကျွန်တော်မျိုးမှအလုံးတဝင်ယူပြီးတော့ပြစ်ပိတ်ပါမယ်သာသနာ့ဘကာလကပစ္စည်းကဗုဒ္ဓဘီကိုကျွန်တော်မျိုးကပြစ်ပိတ်ပါမယ်ပရိသတ်ရေပစ္စည်းကဗုဒ္ဓရှိမှန်းတော့တည်တယ်သို့တော်လည်းပဲပြင်ဖိတ်ဖို့အတွက်ကြတော့ မခက်ခဲဘူးလားခက်ခဲတယ်သာသနာ့ဘကာလမှာတန်ခါပြစ်ဖိတ်ဖို့အင်မတန်မှခက်ခဲတာတို့သူတော်ကောင်တို့ယခုဒီသာနာတက္ခိတာဓမ္မယုံမှာဆိုရင်ဘာတွင်ကာလကလုံးဘာတွင်ဥပ္ပိုလ်နေတိုင်းဥပ္ပိုလ်နေတိုင်းလာမသိဘူးနော်အဲ့လိုမျိုးနေတိုင်းနေတိုင်းမှာဆိုရင်တန်ခါတွေကြွရောက်ပြီးတော့စွန့်ခံဒီလိုမျိုးပြစ်တာတော့အဲ့ဒါစွန့်လောင်းနေနေတိုင်းကြွရောက်တာပေါ့ဒါလွယ်တယ်လို့ပြောရမှာပေါ့ သာသနာ့ဘကာလကျတော့အဲ့ဒီလိုမျိုးတန်ခါတွေပြင်ဖိတ်ဖို့ကတော့အင်မတန်မှခက်ရင်တယ်တဲ့အဲ့ဒီလိုခက်ရင်တော့သူတို့ဉာဏ်ဆောင်ကြတာဘယ်လိုမျိုးလောကီကောင်းမလဲဆိုပြီးတော့အဲ့ဒီဘယင်ကြီးနဲ့ဘယင်ကတော်တို့ဟာတိုင်မြင်ကြတယ်တဲ့ပရိသတ်ဉာဏ်တိုင်မြင်မှုလားတိုင်မြင်သလားတိုင်မြင်ကြတယ်ဘယ်လိုတိုင်မြင်တယ်လဲဆိုတော့လောကထဲမှာပစ္စည်းကဗုဒ္ဓဗျာဟန္တာတွေတော့ရှိနိုင်ပါတယ
Dito pokoli luma dhamma ngaru ye sing ha le bau sik bauwe ma jinnu biro piti di pinai me sura pi. Dire kaja lo preta ye. The Buddha visiya mibiya kong yi ka niyan chato. Palo pyo tade sura. Ashe me ji de. Eri visi ka Buddha rego pinchen de suye. Dito dito sisa ma so biro a sisa lini pyo pya la po. Hello, season lead your band the less of rock. Pishin Menji, Janonu Maruma, Dana Sure, and the Shiva de Dana Sure, Dila Santin Tare, Dila Sure, and the Shiva de. Now the good to be Dodo, Janonu Maruli, Amanda Yago Sure, Dissa Sure, and the Shiva de. Eri Dana de, Dila de, Janonu Maru, Dissa, Tainte, Piroma, Bangli Dwevo, Deep. Kondapato Pisika Buddha Bhivu Apyan Lulaime Sobhiro Dhiru Chansamne Paritaya Kodayam Pinkwem Mayaro Tangliriho Apyan Khaime Paritaya Paro Apyan Khaime Tangliriho Apyan Khaime Dhiru Mew Chansamne Elo Dhasuyam Kaumi Dhingani Nyakani Biro Sabhiro Do Di nandu tu nandu dhali alungo, nyutu miu dhali alungo, di nandu lono chong chong saunthe. Saunthe biro vipyu sinje vwe biro ma. Bembe sobe kacharo. Eri payende, payengkato jika, di nandu rega, nandu re, jata atraku tatwale, jata atraku tatwa biro vipyu sinje re vwe lo. Eri vipyu sinje re vwe lo, tuye shwe kwa chen ma lebe bride. Nyali Bali Rine Tethare Shunkwatema Papan Nyali Bali Rine Tethare Preda yi Nyali Bali Soda Anniya Shuya Nyali Bali Chahure Mala Nyali Bali Mienbura Begama Yiri Mienbuma Bo Nyali Bali Ga Payang Liri Le Apshu Yang Liri Mala Nyakwe Bali Le Nyakwe Bali Bo Nyali Bali Bo Tua Edo Nyakwe Bali Nyali Bali Rine Shunkwatema Liri Le Teth ชีวิตคลีนี่เดี๋ยวเช่บีโรมาเจ้าตาเจ้ากูเป็นยังไงเป็นยังไงก็ตัดตัวเลยเจ้าตัวบีโรก็เอริมาเป็นไปตัวมาบ่เอริบอกว่าไม่บีโรชิจิงอาบานเนอาศัยอยู่มีนามูบีโรในใจเป็นมีเดเป็นเราเป็นอะไรสุโรบริจิมายาจิตายาตาสิดันดีอารันโต Agadavantuvetautampekankananduramakam Boridimayantitaya
she look at the man as why I did a night. Arahanto Kiditam you be near Jima came with Sindhu. Mia Halugo, can you taste why I am Dabu? Tenyan Yenya was in Hondo deep. That's it, Dandia gave she can ya. They went Dandi to she can be so ye. Ida rodu a nebi ido kore te bido do ishu na misito. Duwe aro chiwe ele yao la ngapchana ne akana I. Amaka da bido do I. Do dhyan sinche lua swato peka sirna tongka chata lura bozen swango. Kana tu shwe sa japcham nyaywe. จวาหลังอลุคายุดมุเลบาเพียสาธุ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 สา
Kirita Mubini Jima Kimwe Senju De Luo Kayu Domu Dite Asinga Asin Yadwe Asiyan Mashike Mesoye Davido Do Yeshwe Nam Yisido Shwe Saja Pchanyan Biro Chwarna Lu Kayu Domu Vapiyaro Parida Yimba Bimula Bindana Nalita Nidile Nando Boha Yata Boha Nidiro Obcha Dware Doro Alu Gole Maturo Alu Gole Pepe De Tabi Me Lule Si Yanya Nama Yahan Dabe Meshi Bisika Buddha Le Meshi Eido Yahan Dabe Gole Meshi Bisika Buddha Le Meshi Si Yanya Naga Parida Yi Nautani Cha Chua La Naima Mala Mala Naimu Le Nautani Doro Sama Bodhi Dhobadvi, Sivuri, Swani, Kwani, Sandi, Abhyay, Ludhaya, Asone, Duru, Lugan, Bokogu, Saone, De. Tabi, Melo, Siyangan, Naga, Nila, Wendware, Teyara, Kongware, Melo, Lugan, Bokogu, Ma, Chua, Mala. Vedai, Tathana, Bama, Makheke, Ula, Keke, Dala, Keke, De, Vya. Elo, Siyangan, Nama, Chua, Mala, De, Dweja, Taka cha biro tau ya nyana wo le biro nya cha lo cha pene. Padama nya la lupe bo dya. Wichu sin jye li li we. Dila de saong chen lo. Yada che ma aguna shui kwa te ma. Nyan li ba ni li che biro. Yada ta gu ta dwa bya mi. Ta dwa biro ni. Ti jing na ba ne ucha lo. Tau ya go le biro pene lai li. Dhaginaya dhidaya tasetandi arahanto Agandawandu vedodhyam bhikangamandu amakam Dhaginaya dhidaya tamlokaratana swaya dhidanay Arahanto kinidamyu bhenye jema Kewe senju myalugo khayu dai swaya ndau Dhinya nyinyam vashengam vashengyadodhi Dasi nandiya kewe shikame soyem Ida roruwa nebilo kode dhabido do ishwe nandye sito Duwe arau chiwe aliyaw ya nabhyan kanai Amma ganda bido do yitokdam chusen la soto Dekhan sirna dongjam tatan ludam bodhim swango Karna du shui saja pyam nyanyi shua lang alu Kayu do mu le ba asin gong asin yadu paya Redai Nau miyan na mu le Bein paite Kuna miyali ba li di newe Kona soche biro jata taga ne biro chere Dabi melu eri taumye na male meshi cha Taumye na le duro loje ne lukan pogo meshi ure Meshi roa ka naudane jamre daye meshi de jaka chua la nae mamala Na chua la nae mure
ကျွမ်းလမ်းနိုင်တဲ့အတွက်ကြောင့်ပရိသတ်ရေနေဝလာဝင်သွားတဲ့သူတို့ဆောင်းရင်းဆောင်းရင်းနဲ့နေဝင်သွားပြီတက္ကချပြီးတော့ပရိသတ်တောင်းရမျက်နာပြီးတော့အနောက်ရမျက်နာတရမျက်နာလေအနောက်ရမျက်နာကိုထပ်ပြီးတော့ပြင်းတယ်တဲ့အနောက်ရမျက်နာမှလည်းဒီလိုပဲပြင်တာပေါ့ဘေစီမာယာတိတယံသစေတံတရားရဟန်တော်အာကန္တဝတ္တဝေတုတ်တံဘိကံကံဏ္ဍုအမကံ အသောအမျိုးပင်ကြီးခြင်းမှာကင်းဝေးစင်ပြူတဲ့အရှင်ကောင်းအရှင်မြတ်တို့ဒီအနောက်ရမျက်နာမှာတကယ်လို့ရှိခဲ့မယ်ဆိုရင်ဒါဗိဒတော်တို့ရွှေနန်းမြစ်စီတို့တဏှာချိမြောက်သောအဖြစ်ဒါဗိဒတော်တို့ဤထက်တန်လာသောစေတနာသုံးတန်နဲ့လူတဲ့ဘောဓိဆွမ်းဒီကိုအလူခံရန်ရွှေစံကြံဖြန်မြန်လို့ကြွလန်းအလူခံယူတော်မူတဲ့ဗျာလို့အနောက်ရမျက်နာမှာလဲလဲ ဒီဥဒုံချင်းချတော့ကာကနာလေးပါလေနဲ့အနောက်မြန်မာမှာလည်းမရှိပရိသတ်ရဲ့နောက်မြန်မာမရှိတော့ကျွမ်းလာနိုင်မှာမလားမကျွမ်းလာနိုင်ဘူးအနောက်မြန်မာမရှိကျွမ်းလာတဲ့အတွက်ကြောင့်ပရိသတ်ရဲ့နောက်ထပ်ကျူစားတယ်ဘယ်ရက်ကိုလှည့်ပြင်မလဲမြောက်ရက်ကိုလှည့်ပြင်မယ်တဲ့အဲဒါညာကရောက်လာတော့ခုနကဝေပြူးစင်ကြဲတဲ့ဝေပြီးတော့ အနံမြောက်ရက်ကိုလှဲလို့ငါတန်လေးတွေလည်းကင်လို့ပေါ့ဗျာရှိလားရွှေဘက်ထဲမှာတန်လေးတွေလည်းထဲလို့မြောက်ရက်ကိုလှဲပြီးတော့ပြင့်ပြီတဲ့ဩဒရာယဒီတယံသစေတံတရားရဟန်တော်အကန္တဝတ္တဝေတုတ်တံဘိကံကန္နန္တုအမကံဩဒရာယဒီတယံမြောက်ရက်လောကတဝုတ္တမအစွာယတိသာ၌ အရဟံတော်သီတိသာမြုပ်ပေးမြေခြင်းမှာကင်းဝေးစင်ပြုမြတ်အလိုကိုခံယူထိုက်ဆွမ်းရဟန်တော်ဟူတင်ညာအညဉ့်ညောင်းကိုရှင်ကောင်းအရှင်မြတ်တို့သာစေတံတည်းကိဝေရှိခဲ့မယ်ဆိုရင်ဧဝံတန်ဤသို့ရှိခဲ့မယ်ဆိုရင်ဣဒ္ဓတပိတော်တို့၏ရောတုဝါဆိုတဲ့မင်းနေပြီကြည့်စီတို့ဒုဝေအရုံကြီး၍အလင်းရောက်လာနှံ့ပြန်နှံ့အခါ၌ အာကနဝတနာချီမြောင်ချွတ်ရောက်တော်မူကြကုန်လေအမကန်တပိတော်တို့၏တုတ်တံမမြတ်လာစွာသောဘိကစေတနာတုတ်တံချက်သလူတွင်ဘောဇင်စွာကိုကဏ္ဍတူရွှေစံကြပြန်မြန်၍ကျွမ်းလန်းလူခံယူတော်မူလေပါကုန်ရှင်ကောင်းအရှင်မြတ်တို့ဘုရား ရောင်ရမျက်နာကိုကုသိုလ်ချင်းချလို့ဒီလေးသာမြုပ်ပင်ကြီးမှာကိဝေစင်မြူတဲ့မြတ်လူကိုခံယူထိုက်တဲ့အရှင်ကောင်းရှင်နဲ့ရှိခဲ့မယ်ဆိုတဲ့တပည့်တော်တို့ရဲ့ရှင်နန်းစီတို့အလုခံယူကြပါဗျာဆိုပြီးတော့မှတကားတန်လေးဒီကိုဆုတ်တဲ့ဆုတ်တယ်ပြီးတော့ခုနဆုတ်ကျင်းချလိုက်တယ်တဲ့ပြဿတက်ကံနေပြီးတော့အဲ့ဒီလို မြောက်ရက်ကိုပန်းလေးတွေကျင်းလိုက်တဲ့အခါကျမှာပန်းလေးတွေကနေပြီးလွတ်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 သွားပြီးတော့ပရိသတ်ရဲ့ပိစိကံဗုဒ္ဓကုဏပန်းတံကိုပန်းလေးတွေရောက်သွားပြီပန်းလေးတွေတက်ရောက်သွားတယ်ပိစိကံဗုဒ္ဓပိစိကံဗုဒ္ဓမြေကြီးပန်းလေးတွေရောက်သွားအဲ့ဒီအချင်းရာကိုပိစိကံဗုဒ္ဓအကြီးဆုံးကတိ ဒီပံလေးကဘယ်ကလာသလဲဒါကိုစင်ကျင်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ဩလောကဝနေပြီးတော်ကြီးမှာဘယင်နဲ့ဘယင်ကတော်တို့ဟာမြင့်မြတ်တဲ့အလှူခံပုဂ္ဂိုလ်ကိုရှာနေကြတာစူးစမ်းရှာဖွေနေကြတာတို့ရဲ့မြင့်မြတ်လာတဲ့စေတနာသရတရားတွေကိုငါတို့အတိမပြုသောအဖြစ် တို့တွေကြွားကြမယ်ကြွားရမှာကောင်းမယ်ကြွားလာကြွားကြရမယ်ဆိုပြီးတော့သူ့နောက်မှာရှိတဲ့တခြားတခြားသောနောက်ကချောက်ပါပေါ့ဒေသိကဗုဒ္ဓချောက်ပါကိုသူကပြောတယ်အကြီးဆုံးဒေသိကဗုဒ္ဓကတို့တွေကြွားကြမယ်ဆိုပြီးတော့တို့တို့ပြောကြပါစို့အဲ့ဒီနောက်တနေ့မွန်းနဲ့မိုးလင်းတဲ့အခါကျတော့သင်္ကန်းတွေကိုစီယုံပြီးတော့ပရိသတ်ရဲ့တော်တော်ဝါနေပြီးတော့ရှိတဲ့အရာစီတို့ ရွှေစံကြံပြန်လို့ကောင်းကင်ခရီးရပြန်တန်းပြီးတော့ပရိသတ်ရဲ့
ပရိသတ်ရဲ့လူကမ်းပုဂ္ဂိုလ်မရှိဘူးဆိုရင်ကိုယ့်ရဲ့ဌာနအောင်မမလားဗျာမောင်းနေနိုင်ဘူးဒါဆိုအလူကမ်းပုဂ္ဂိုလ်ရေးမကြည့်လားရေးကြည့်သလားအရေးကြီးတယ်အင်မတန်မှအရေးကြီးတယ်လူကမ်းပုဂ္ဂိုလ်ကလည်းအလူကမ်းပုဂ္ဂိုလ်ဆိုတာကဘုရားဆိုတာကတော့ပရိသတ်ရဲ့ဒါလူဘုရားနဲ့ပတ်သက်ပြီးတော့ဌာနတွေဘုရားသောတော်ရေချမ်းကမဲ့စင်ကြီးကမဲ့ပန်းကမဲ့စသည်အပြင်ဘုရားရဲ့ဘုရားဝိစာပြုလုပ်ပြီးတော့လူတန်းကြတာဘုရားဘုရားတာသနာရှိနေတဲ့ကာလတလုံးတည်တာပေါ့တရားနဲ့ပတ်သက်ပြီးတော့လည်းကုသိုလ်တွေဒီလိုတရားပွဲဓမ္မတွေညီလို့ချင်းချင်းတဲ့ချင်းသာပြီးတော့တရားနာတယ်ဆိုတော့ကတရားနဲ့ပတ်သက်တဲ့ကုသိုလ်တွေရနိုင်တယ်ပေါ့အဲ့တော့တန်ခါနဲ့ပတ်သက်တဲ့ကုသိုလ်ကြတော့ပြိဿရဲ့တန်ခါနေရှိမှသာလေရနိုင်တယ်တန်ခါတွေမရှိတော့ရင်တန်ခါနဲ့ပတ်သက်တဲ့ကုသိုလ်ရနိုင်မှာမလားဗျာမရနိုင်ဘူးယခုလက်ရှိမှာလည်းခေရည်စည်းချောင်းနဲ့အညီပြောင်းလဲလာပြီဆိုတော့တန်ခါတွေကလည်းအဲဦးဇင်းတို့ဟိုတော့ကတည်းဆိုင်တန်ခါတွေမနေဘူးလားနေသလားတော်တော်အင်မတန်မှနေပါပြီတော်တော်ကိုနေပါပြီရာတိုင်းတို့အနေနဲ့တော်တော်လေးနေပါပြီဒါလည်းသိပြီတော့ကောင်းတဲ့လက္ခဏာမဟုတ်ဘူးပေါ့ဗျာဘာကြောင့်ဒီလိုနေသွားရတာလဲဆိုတာအဖြစ်ကိုကြတော့လည်းပဲပရိသတ်ရေးတာကဘယ်သူ့ကိုဘယ်လိုပြောရမလဲဆိုတာကိုလည်းတိတိကျကျဖြေစာလို့မရနိုင်သေးပါဘူးเนาะဒါကြောင့်လည်းကတော့နေသွားပြီခေရည်စည်းချောင်းကိုပဲအပြစ်ပုံချရမလားဒါမှမဟုတ်တရားကိုတရားတရားတွေနေသွားလို့ပဲပြောရမလားဘယ်လိုပြောရမလဲဒါတွေတော့မသိတော့ပါဘူးเนาะအဲ့လိုဖြစ်ဖြစ်ပြီးမြန်ဆန်သွားတာကိုပြောတာပါအာဒီမေသို့တော်လည်းပဲတို့ပရိသတ်ပေါင်းသူတော်ကောင်တို့ကတန်ခါတွေရဲ့ပုံမှာအပြစ်မမြင်ဖို့ပဲလိုအပ်ပါလေပရိသတ်ကမမြင်ဖို့လိုအပ်တယ်အပြစ်မမြင်ဖို့ပဲလိုအပ်တယ်တဲ့ဒါတန်ခါနဲ့ပတ်သက်ပြီးတော့အပြစ်မမြင်ပါနဲ့အဲ့တော့တန်ခါတွေနဲ့တွေ့တဲ့ခင်မှာတန်ခါရဲ့ဂုဏ်ကျေးဇူးတွေကိုအောင်းမေးပြီးတော့တန်ခါနဲ့ပတ်သက်တဲ့ကုသိုလ်တွေရအောင်ယူပါလို့ကိုယ်စဉ်တိုက်တွန်းခြင်းပါလေနော်ဒါကြောင့်တို့ပရိသတ်ဘံသူတော်ကတို့ဒါနပြုလုပ်လိုက်တဲ့အခါမှာတန်ခါဆိုတဲ့အလူကံပုဂ္ဂိုလ်သာမရှိဘူးဆိုရင်ဒီဒါနဘွယ်ရမအောင်မြင်နိုင်ဘူးတဲ့နော်ဒါကြောင့်တို့ပရိသတ်ဘံသူတော်ကတို့အခုနေရောသူပါဘယင်ကြီးနဲ့သမုဒ္ဒံဝိဇယအမိဗျာတို့ဟာတန်ခါဒီခက်ခဲလို့တန်ခါလှူဒန်းခြင်းပါတယ်ဆိုတဲ့အလူဒုံနာတစ်ခုကိုသူတို့ခက်ခက်ခဲခဲနဲ့တင်ပိပြီးမှအလူတစ်ခုပြုလုပ်ခွင့်ရကြတာသူတို့အင်မတန်မှဝမ်းသာနေကြတာပေါ့ဗျာဒေသကြီးခက်ခက်ခဲခဲရရှိလာတဲ့အရာဝတ္ထုကိုတန်ဖိုးထားကြတာလွယ်လွယ်ကူကူရရှိတဲ့အရာကြတော့ဒေသကြီးတန်ဖိုးထားရဲ့လားတန်ဖိုးမထားဘူးဗျာဝိဇ္ဇုမြန်မာပြည်မှာဆိုရင်ဒါတန်ခါပြီးရှိနေတာဘုရားကလည်းအများကြီးပေါ့ဗျာကိုကြတော့ငငယ်နေသွားပြီပေါ့ဒါပေမဲ့လို့လွယ်လွယ်ကူကူနဲ့ဖူးတွေးနေရသေးတယ်ဆိုတော့ဒါတိတ်ပြီးတော့တန်ဖိုးနားမလည်ကြသေးဘူးပေါ့ဗျာအခုသာသနာပကာလကြတော့တန်ခါကိုခက်ခက်ခဲခဲဖူးမြင်ရတဲ့အတွက်ကြောင့်သူတို့နားလည်ပြီးတော့တန်ခါရဲ့တန်ဖိုးကိုသူတို့နားလည်ပြီးတော့မှဒါခက်ခက်ခဲတင်းလေတင်းခဲကြရတာအဲဒီလိုမျိုးတန်ခါကိုခက်ခက်ခဲတင်းလိုက်တဲ့အခါသူတို့ရဲ့နန္တော်တယ်မှာပစ္စည်းကဘုရားကြွားလို့ကျွာရောင်းပြီးတော့ပစ္စည်းကဗုဒ္ဓဘီကိုခုနှစ်ရက်ပတ်လုံးတပည့်တော်တို့ရဲ့နန်းတော်ထဲမှာစွန့်စားကြွပါဗျာဆိုပြီးတော့ပရိသတ်ရဲ့မပင်မူလားပင့်မလားပင့်တယ်တဲ့အဲ့ဒီလိုပင့်နိုင်တဲ့အခါကျတော့တန်ခါဖြစ်တဲ့ပစ္စည်းကဗုဒ္ဓဘီကစစ်စစ်ရင်းချင်းပြန်ဝန်ခံပြီးတော့နောက်တနေ့နောက်တနေ့မှလည်းဆက်လက်ပြီးတော့ကြွားဘူးလားကြွားမှာလားကြွားမှာတန်ခါဆိုပြည့်ကြွားတာပေါ့အဲ့ဒီလိုသာဘာတော်လီခုနှစ်ရက်မြောက်တဲ့နေကြတော်ပရိသတ်ကြီးအဲ့ဒီပစ္စည်းကဗုဒ္ဓဘေကအကြီးဆုံးသောပစ္စည်းကဗုဒ္ဓကနေပြီးတော့စွမ်းအနုမောဒနာတရားနာကြပြီးတော့ခေါ်ကြတော့မယ်ပေါ့ဘေနမီဘုရားကြီးကစွမ်းအနုမောဒနာတရားနာချမ်းကျင်တဲ့အတွက်ကြောင့်ပစ္စည်းကဗုဒ္ဓအကြီးဆုံးဖြစ်တဲ့ပစ္စည်းကဗုဒ္ဓကစွမ်းအနုမောဒနာတရားခေါ်ကြတော့မယ်အဲ့ဒီဘလို့ဟောတယ်လေလို့မိနေတဲ့အခါကျတော့အာရိဒံသမေအကရသမေယနိဟရတိပါဇဏံတံတတဟောတိအထာယနောစာယံတတတရှတိဥစဉ်ဆိုတော့ပထမဥစွာရှင်းဆုံးမှာရွတ်ခဲ့တဲ့ဂါထာလေးပါနော်အဲ့ဒီဂါထာလေးနဲ့ပစ္စိမဗုဒ္ဓကဟောတာအဲ့ဒါမှပြောတယ်ဆိုတော့အ
ပါဒရံသမေလောကတွင်လူခတ်တဲ့တို့မိတင်းနေရ၏ဟာကိုအာဒီတာသမေဝင်းချင်းတယံလန်တပြောင်ပြောင်မိတောင်လောင်းအတိရှိတော်ရံပါဇနာဥက္ကမဆာရွှေငွေကြောင့်မြန်လာတို့မိအချင်းပစ္စည်းဝတ္တုကိုနေရာတိမိလောင်ကွင်းတွင်အတင်းဝင်ရွှေငင်ပိုင်ပိုင်ရိုက်လိုက်နိုင်ရ၏တိုင်းဝါပါဇနာမိနေရှင်နိုင်နိုင်ရအထုတ်ပစ္စည်းရရသည်ပါလေ တတ္တအထာယတတ္တထိုအရှင်ယထာယသုံးဆွေရလောကဟောတိဖြစ်တော်၏။ယံအခြင်းပစ္စည်းဝိတုတိတ္တသတိမီလောင်သွားလေကုန်၏။အဲ့ဒီအင်ကြီးထဲမှာမီလောင်သွားလေကုန်၏။တတ္တမီလောင်တဲ့ပစ္စည်းဝိတုမှန်သမျှသည်တတ္တထိုအရှင်ယအထာယသုံးဆွေရချုံသာသောဟောတိပင်သောအခါမှာဖြစ်ပါတဲ့။ဒါဥပမာလေးနဲ့ဟောတာ။ဒီပစ္စည်းကဟုတ်တာကဘာလဲဆိုတော့ လောကမှာတဲ့အင်းကြီးတစ်လုံးကိုပြင်လိုက်သူကဥပမာပစ္စည်းကဟုတ်တာကဥပမာနဲ့ဟောလို့ဦးဇင်းပြန်ဟောပြတယ်အဲ့တော့လောကမှာလူလူနေနေတိုင်းတဲ့အင်းတစ်လုံးကိုတဲ့မိလောင်ပြီးဆိုပါစို့တဲ့အကယ်၍အဲ့ဒီမိလောင်ခဲ့မယ်ဆိုရင်အဲ့ဒီအင်းကြီးတွေကနေပြီးတော့ဩခွက်ကစပြီးတော့ရွှေငွေကြည့်အောင်ကိုယ်ကြံ့နေတဲ့ပစ္စည်းတွေကိုယ်ရရပစ္စည်းကိုရုတ်တရက်ဆွဲယူလိုက်မယ်ဆိုရင် အဲ့ဒီကိုယ်ရရရပစ္စည်းဆွဲယူလိုက်တဲ့ပစ္စည်းတည်တယ်ကိုယ့်ရပစ္စည်းတဲ့မိလောင်သွားတဲ့ပစ္စည်းကကိုယ့်ပစ္စည်ဟုတ်ရဲ့လားမဟုတ်နိုင်ဘူးဆွဲယူနိုင်မှကိုယ့်ရပစ္စည်ဆွဲမယူနိုင်ဘူးတခြားပစ္စည်းတွေဆွဲမယူနိုင်လို့ဆိုရင်ကိုယ့်ပစ္စည်မပြည့်နိုင်ပါဘူးကိုယ်မတုံးဆောင်ရတော့ဘူးပေါ့ဗျာဒါကြောင့်ရင်မိလောင်တဲ့ပစ္စည်းကြတော့ကိုယ့်ပစ္စည်မဟုတ်မိမလောင်မဲန
เอวังเนตังโลกัสสรายัมปรณีนาสัมมิยะระเทวะบุญญีนากตังโหติตุมิยะตาอีวะมีวัปปมาฉายุอิยะตุตะเนโลกโลนะธัมมังกตวาอุเตญญะเลหริคันนาอิยิโกสรายัมปรณีนาสัสสรังปรณะตะบาวะหุทาวระอัฏฐันติตะเสดะดันโตมิโตติอาเดโตเนโยญญะตะอะกัมมะเมอะเมเปนตัลลาวะนิโกอิ ดารันตุกะโลเปมีหลองเปญไนบุญญีนันตังอติลาภาวนาหุกุโตสุเกนิหารติโกไบโอสายะบุงาหุสวยุตตมุอาทุ่ยลินสวาสวยุไลกุญญาอิกะตันมิมิปุฏฐานะกุโตกังหุอะวาวะติกาตุนิหะตังโหติเอเยปะมาตวายาปายวิกองญะลิโตตะติ ไอ้นี่โลเบ้เด้ไอ้นี่ตะโลมามีหลอมเนี่ยคันกุเปสีสวยอยู่เนี่ยปิสีนั้นเนี่ยกุเปสีสวยไม่อยู่ไหนเนี่ยปิสีอ่ะกุเปสีมหุตะโลเบ้เด้โลกะมาเลยเบ้เด้ลูยะนัยยะเปญมายะตัตตวะหูตะเมียนขันธางาบาสุเด้ไอ้นี่กุไปไสนท่าจ้ะเด้ขันธาจี้กะไอ้นี่เนี่ยดูเลยโลกุเสตมาเทียนจี้ไล่ก่อเปีย ဘယ်တိုင်လူနဲ့မှာတတ္တဝါဆိုတာခန္ဓာဘဏ္ဍပါယထားပဲ။ငါးပါးယထားတယ်တဲ့။အဲ့ဒီခန္ဓာ၅ပါးဆိုတဲ့ယထားတဲ့အဲ့ဒီအင်ကြီးမှာတဲ့။ဇရမရဏဆိုတဲ့တဆက်တန်တော့မိတွေတောက်လောင်နေတယ်တဲ့။ပြောချင်တာကခန္ဓာ၅ပါးဆိုတဲ့အင်ကြီးမှာမိဆက်တပါးလောင်နေတယ်။ဘယ်တိုင်ခန္ဓာ၅ပါးအင်ကြီးမှာ ဆရာဘာလောင်တယ်မိဆရာဘာလောင်နေတယ်အဲ့ဒီမိတွေကဗာမိတွေလဲဆိုတော့လောဘမိဒေါသမိမောဟမိဇာတိမိစရာမိမရဏမိသာဒကုဘသောကမိပရိဒီဝမိဒုက္ခမိဒေါမနတမိဥပါယတာမိရဲ့လို့မိဆက်တပါမိဘယ်နှပါလဲမိဆက်တပါသာဝရလောင်နေတာတခဏလောင်တာလားသာဝရလောင်တာလား ถ้าว่าเราเนี่ยนะโลภะมีโกจีไล่ไปเนี่ยโลภะมีด้วยบะโลลองนี่ตะเลมนันโมลินดารันเนี่ยตะแกเนี่ยโหดิขันธากูเนี่ยหลัวอัจฉะมีไม่ใช่หรอกล่ะใช่ป่ะหลัวอัจฉะหลัวอัจฉะนี่ใช่ดาบ่เนี่ยตะเมสาจินยาดาเนี่ยเก
Okay. Huali lojinya dana, dhali lojinya dana. Tadi lo lojin muri mandamya la loba mi ba. Rela lojin mu mandamya pa mi de. Loba mi. Tegama jiri suwe boli. Manan boli la di suwe nari panya de. Nekin sabo tabo adwa. Zigo prita yu chindam li suwe piro matwa ula tuwa tala. Ho chad ho yao de kha jado o dhali ga. Edu sabo. Tariga balune balu chapu subiro Pridai kushin mami mindanya ayone masweyu Biro lojin ari mawe ula wedala Weyare lojin ari weni yara Edilo lojin ari weni yara Dide pe pridai pamilo kumalelo meye Loba mi pamile Loba mi De manangolin larane loba mi ga mayola Tengah si deli Lepas itu bokori siang sahre bokori poli siang biro tangwi muncul ni le bokori siang ni sahre bokori jalan le beli ko perma molen mana molen larane ini masih sahre pun biro siang na siang pun asal lewe amnya lucu yang nama la erale pamir le loba mire boleh no kalau lulai lulai loba misu asin ni lah ni semua dah lewe tan tawara Cini dia lama milu dia di tempat dia naga. Tawarap cini dia, dia kena mahu dia. Ayat lama milu dia tawarap cini dia. Hello, tawang wa alayap cini dia lama milu lo, udah nampol lo bau dia. Tak ada yang cah lama mima. Imbatan pun cinte, miji lo be, lama ni imbatan mian dia bokori po. Belu mian dia le suri. Ko jadi jadi dah. Siddhe-siddhaita-mau-pene Yadhe-yadhaita-de-bubi-do-lo-jin-na-di-ja-ro E-ra-ja, pre-ra-ye E-ri-lo-pa-myo-ja-ro Mato-lo-pa-ro-kho-ra-po Pa-lo-pa-ne? Mato-lo-pa Yadhe-yadhaita-re-ga-ro-ta-lo-pa-so-ra-ta Putu-si-ma-na-mya-ti-mi-ga-ro-ta Na-i-ma-mah-ho-de-gu-go-ya Dabi-me-lo-putu-si-ya-ta-ba-wa Mato-lo-pa-chin-ne-me-so-ne-bi-ro-si-mi-ne-go No? ถ้าจำไม่ได้ตอนล้อมบ้านเนี่ยมันชื่อสิ่งเนี่ยยาเดียร์ยาไนท์ถ้าได้ปูปีโร่กวนลูจินเนี่ยสุดท้ายมันโดนล้อมบ้านตัวเราปอนี่เนาะอาซียังลูจินปูปีโร่สุดท้ายปอนี่ตัวเมียจีเมียเนี่ยสั่งจินเนี่ยปกุฎิจารุดังมันโดนล้อมบ้านตัวเราปอนี่เนาะอากูก็สุดลูจินดีเลยอากูเก็บที่อากูเลสิมาที่ปอนี่เลยที่โควิด-19สวยสิเดมาลาปอนี่เป็นมาลาแต่ยกดีมาลีเป็นอะไรปาไปเนี่ยโควิด-19 ไอ้รู้ว่าไปเนี่ยปอนี่เราลุ้นลุ้นเนี่ยตัวลุ้นเสียงบาลีสอนเนี่ยแม็กซ์สอนเนี่ยมาละแม็กซ์ลีดีสอนเลยถ้าเราดีว่ามาเรื่องมาพลายยาเรนี่แม็กซ์ลีดีไล่บีโร่ดีนิวเรมาเนี่ยเดี๋ยวจะยังคงนิวเรมาที่จะใช้ในนั้นได้ยังไม่ดีกว่าจังไม่ดีกว่าไม่จังไม่เนี่ยไม่ดีกว่าเว็บบีโร่ไล่บีโร่ลุ้นนี่นะไม่ดีกว่าเว็บบีโร่ไล่บีโร่ลุ้นนี่นะไม่ดีกว่าเว็บบีโร่ไล่บีโร่ลุ้นนี่นะ แต่ช่วยจารอลีวิธีมาลอบาทำวิจารอโอ้ดีรูปเช่นนั้นวิสุโรชิมัดดีกาจังกองโลเมฮิสุบิโรเอริคุมิสิบอมาซีเต็นไลเมสโซเย่เรดายเอริลอบาจาเรดายโตลอบาละมัดโตลอบาฮะเอริลอบาคุบยอนะเอริลอบาเมียวมัดเชียงเพียงชัวบ้านจอจินานอเอริลอบาจารอคุยแต่แต่มาเรดายอิมัดแต่มาบุพเพนเดลอบาจิตอวิบอยา เนาะเอริกาแต่แกนั่นเนาะเอริโลบะกับกูอะที่โลบะเนี่ยชาไลเตะปิสิบุตุกะแต่แกเนาะอีดลูลูนี่เนี่ยแต่แกนั่นจ้าเนาะเอริโลบะเนี่ยน้องสมัยมากูขันใจมาบูบิ้นมูรีไปขันใจมาเอริโลบะจ้าเนาะอีเดียงยองเนี่ยบูเรียโลบะอย่างเนาะโลบะเนี่ยชาจันทาร์ปิสิบุตุกะแต่ขนาดมาเนาะเอริปิสิบุตุกะกูแบบจีนุ่งชิจิมชิเลมิทามิเมนโดตาตระเดชาลูมา ดามีฮะอับปูรีเวกูปีมาตาจังโลเอริโลอับปูรีมาชื่อสิเนี่ยทุกคนเอริมีรีกันเลยทาวราลังนี่เลยลอบามีรีทาวราลังนี่ดาวูโดดูโลกังโลกาที่ลอบารีโออันลอบาจีเนี่ยยิงหองยิงหองยิงแต่เนี่ยจุนซายาเมเนาะเอริลอบามีเดมังเลยลอบามีเดมังเอาเด็กคนเดียวจังกูเย่บ่เวจิมากูเนี่ยอัศมีเบียบุ Kau ayuh memang, kau amat cair mendidik dahulu.
အဲ့ဒီလိုမှကျန်တဲ့တဲ့အာယုန်လေးနဲ့တွေ့ကြုံလာလို့ရှိရင်မရိတ္တကြီးဒေါသမဖြစ်ဘူးလားဖြစ်တာလားတခါတည်းရဒေါသဖြစ်တာပေါ့ကိုယ်အိမ်တောင်မှလေကိုယ်မိသားစုနဲ့တခါတည်းကြတော့ကိုယ်စိတ်တိုင်းမကြလို့ရှိရင်ဒေါသကြီးဖြစ်တတ်တယ်အဲ့ဒီတော့ဒေါသဖြစ်ပြီးဆိုရင်ကြတော့ပြင်တိုင်းကိုယ်တန်တမ္မာဘာမိလောင်လားဒေါသမိလောင်လားပေါ့ဗျာလောကိုယ်အိမ်မှာပဲဖြစ်စေကိုယ်ဒီလိုမျိ
ီဆိုရင်ကုသန္တမပဲမီးလောင်ခြင်းခံရတာဗာမီးလောင်တာလေဒေါသမီးလောင်တာဒေါသဖြစ်ဒေါသမီးလောင်ဒေါသမီးကကြတော့လေပရိသတ်ကြီးဤတဲ့သဘောရှိတာလားပူတဲ့သဘောရှိတာလားပူတဲ့သဘောရှိတာဒေါသမီးများလောင်ပြီဆိုရင်ညငါကြီးကိုကြည့်ကြည့်လိုက်ပေါ့ဗျာပရိသတ်ကြီးမေတ္တာတွေမေတ္တာဓာတ်တွေနဲ့ဖုံးလွှမ်းနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်ဖုံးလွှမ်းနေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာလေးနဲ့ဒေါသတရားတွေလွှမ်းခြုံထားတဲ့ပုဂ္ဂိုလ်ရဲ့မျက်နှာဘယ်မျက်နှာကကြည့်လို့ကောင်းတယ်လဲဆိုရင်မေတ္တာဓာတ်ပြေဝတဲ့မျက်နှာကပို့ပြီးတော့ကြည့်လို့ကောင်းတာပေါ့ကြည့်လို့မကောင်းဘူးလားညာကြည့်လို့ကောင်းတယ်ဒါကြောင့်မလို့မေတ္တာများများပို့ပြီးပါဒေါသအစမေတ္တာကိုပွားများပြီးတော့လိုအပ်တာပေါ့ဒီနော်ဒါကြောင့်မလို့မေတ္တာကိုများများပို့ပြီးပါပရိသေရုပ်လှခြင်းနဲ့မျက်နှာတွေကြည်လင်းခြင်းနဲ့ဆိုရင်မေတ္တာများများပွားရမယ်။ဘာများများပွားရမလဲ။မေတ္တာများများပွားရမယ်။မေတ္တာပွားထားတဲ့ပုဂ္ဂိုလ်ရဲ့မျက်နှာလေးကြည်လိုက်လို့ရှိရင်ကြည်လင်းပြီးတော့လူတိုင်းချစ်တာ။ဒေါသကြည်တဲ့တစ်ကလေးရှိရင်ဒေါသဖြစ်မယ်။ဟိုဟာလေးသူမချိုက်ဘူးဆိုဒေါသဖြစ်မယ်။ဒါလေးသူမချိုက်ဘူးဆိုဒေါသဖြစ်မယ်။ကိုမျက်စိရှိမှမတက်တော့ဘူးဆိုတော့ဒေါသဖြစ်မယ်ဆိုရင်အဲ့ဒီဒေါသတွေနဲ့လွှမ်းခြုံထားတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြီးမဲတဲ့မှုန်တိုးတိုးနဲ့ဖြစ်နေတာပေါ့ဗျာเนาะဒါကြောင့်မလို့ဒေါသအစာမေတ္တာပွားရမယ်တဲ့ဒါကြောင့်လည်းပဲလို့ပရိသတ်ဘုန်းကြီးတို့ကောင်းတယ်ဆိုလို့ကတရားမဟောခင်မှာမေတ္တာတွေမပုတ်ခင်ဘူးလားပုတ်ခဲ့သလားပုတ်ခဲ့တယ်ဒါကြောင့်တို့သူတို့ကောင်းလို့ကជីတို့လှနေကြတာမျိုးဥစဉ်ကပေါ်ကကြည့်လိုက်တော့မျက်နှာတွေကြီးလင်းနေအဲ့ဒီလိုပဲဥစဉ်မြင်ပါတယ်ဥစဉ်မျက်လုံးထဲမှာမြင်နေတာပြောတာပေါ့တို့တော်တော်ကပြုံးပြုံးလေးတွေနဲ့တခါကြည်ကြည်လင်းလင်းလေးတွေနဲ့ခုနမေတ္တာပို့ထားလို့ပေါ့ဗျာနော်အဲ့လိုမျိုးမေတ္တာမပို့ဘဲနဲ့ဟောဒီကုတော်လေးကတရားကလည်းရှင်းလိုက်တာဆိုပြီးတော့ကိုယ်ရင်ထဲမှာအဲ့လိုဖြစ်နေမယ်ဆိုရင်မျက်နှာလှမမလားဗျာမလှနိုင်ဘူးတို့တော်ကောင်းတို့ကယုံလှခြင်းနာလားယုံဆိုးခြင်းနာလားယုံလှခြင်းနဲ့ယုံလှခြင်းနဲ့ဆိုလို့ရှိရင်ကိုယ်ရင်ထဲမှာမေတ္တာစိတ်ကလေးတွေပွားများပြီးပါဒါဥစဉ်ကတည်စေခြင်းလို့ပြောတာပါနော်အဲ့တော့ဒေါသမီးမလောင်ဖို့အတွက်ကမေတ္တာကိုများများပို့ပေးပါတဲ့ဒါဆိုရင်ဒေါသမီးတန်ကလည်းပဲပြင်းတိုက်ပြီးလောကလူတွေလူဝဏ္ဏကောပြမဘောတတဝရခန္ဓာ၅ပါးရှိတာတဲ့ပုဂ္ဂိုလ်တွေဒေါသမီးကလည်းပဲပြင်းတိုက်မထင်းချုံနိုင်ဘူးဆိုရင်အဲ့ဒီမိတွေကကိုယ်ခန္ဓာကိုဝါမျိုးပြီးတော့လောင်ကျွမ်းနိုင်ပါလေတဲ့ဒါဒေါသမီးနောက်တစ်ခုကလောဘတွေဒေါသတွေအကြည်လာပြီဆိုရင်ကုသိုလ်မှအကုသိုလ်မှခွဲခြားပြီးတော့တည်နိုင်ရဲ့လားမတည်နိုင်တော့ဘူးအဲ့ဒီလိုမျိုးမတည်နိုင်တော့ဘူးဆိုရင်မောဟမီးလောင်တာဗာမီးလောင်တာလေမောဟမီးလောင်တယ်တဲ့ဘယ်လဲဘယ်မှာလောင်နေတာလဲလို့ပြီးခန္ဓာမှာလောင်နေတာဘယ်မှာလောင်နေလဲခန္ဓာမှာလောင်နေတာလောဘဒေါသမောဟဆိုတဲ့ဒီမိသုံးပါးခန္ဓာမှာလောင်နေတယ်အဲ့ဒီမိတွေလောင်နေပြီနောက်ရှိသေးတာဗာမီတွေလောင်းတယ်လဲဆိုတော့ဇာတိမီဗာမီလဲဇာတိမီပရိသန္တိနေခြင်းဖြစ်ခြင်းပေါ့ပရိသန္တိနေခြင်းဖြစ်ခြင်းဆိုတာကလည်းပဲပရိသတ်ရဲ့ချမ်းသာတဲ့အကွက်တစ်ခုမှမရှိဘူးတဲ့မြဲတမ်းစည်ရင်နေတယ်အဲ့ဒါကိုလည်းပဲဗုဒ္ဓကဒါဇာတိဆိုတာကလည်းမီလို့ဟောတော်မူခဲ့တယ်ဇာတိကလည်းမီပဲပရိသန္တိနေခြင်းဟာလည်းပဲစည်ရင်တဲ့အကွက်ကြောင့်ဒါမီတဲ့လားတူတယ်ဥခြင်းတယ်သူတော်ကောင်းတို့အတွက်ကြတော့ဒါပရိသန္တိနေရတာစည်ရဲဆိုတာကိုတည်သွားတဲ့အတွက်ဒါဇာတိကိုမီထဲမှာထည့်ခဲ့တာနောက်တစ်ခုကဇာတိဆိုတဲ့ပရိသန္တိနေပြီးဖြစ်လာပြီဆိုတဲ့ကလေးကပရိသတ်ရဲ့ဒီခန္ဓာကိုယ်ကြီးကယက်နေရဲ့လားယက်မနေဘူးသာဝရရင့်ရောတဲ့စီကိုမသွားဘူးလားသွားမှာလားခန္ဓာကိုယ်ကြီးကရင့်ရောလာပြီဆိုရင်ဇရာမိတွေလောင်နေတာဗာမိတွေလောင်လာတယ်ဇရာမိတွေလောင်နေတာရင့်ရောပြီးတော့လေခါကိုင်းနာနာတိုင်းတာဇံပြူတာသွားကြူတာ
အဲ့ဒါလေးဖြစ်လာပြီဆိုရင်ဟောငါမှာတော့စရာမီလေးလောင်းလေးပါလာရဲ့လို့ဒီလိုမျိုးတည်ထားရလိုက်တည်ထားလိုက်ပါခန္ဓာမှာစရာမီလောင်းလာအဲ့ဒါကမရဏမီတဲ့ဇာတိဖြစ်တော့စရာပေါ့စရာဖြစ်ပြီဆိုတာနဲ့ရင်းရောပြီဆိုတာနဲ့တေခြင်းစီကိုတွားရတော့မှာအဲ့လိုတေခြင်းစီတွားလိုက်တဲ့အခါကျတော့ပြိတ္တာရေမရဏမီလောင်းလာဗာမီလောင်းလာပဲမရဏမီလောင်းလာမရဏမီလောင်းလာဆိုတာတော့ပြိတ္တာရေ ခန္ဓာကိုယ်ကြီးပြည့်ချွေသွားမှမရဏမီမဟုတ်ပါဘူးဒီခန္ဓာကိုယ်မှာယုတ်တရားနန္တရားတွေယုတ်တရားနန္တရားတွေကယုတ်ကလည်းဖြစ်ပြီးရင်ပြတ်တယ်နန္ဒရာညံတရားကလည်းဖြစ်ပြီးရင်ပြတ်တယ်အဲ့လိုဖြစ်ပြီးတော့ပြတ်ဖြစ်ပြီးတော့ပြတ်အပြတ်ဆိုတာကပြိတ္တာရေဒါမရဏဆိုတာဒီဆုံးရှုံးခြင်းပျက်စီးခြင်းဒါမရဏလို့ဒီလိုခေါ်တာကိုဒါကြောင့်မလို့ခန္ဓာကိုယ်မှာပျက်စီးနေတာမပျက်စီးဘဲနဲ
Dora, Yasi Nidati, Eddie Kanda, Kuma, Marana, Mila Mira, Pema Marana Mila Lale, Tanama Marana Mila Mira, Yasi Mira. Edo, Tazo and Dodo Gondo Zandimi, Sarami Marana Mi, Sumio Mipanabale, Doma, Baramaga, Loba Mido, Dami, Bohami, Mipanabale, Alan Ponego, Mipanabashi Vaidena, Chapashi Babi, Predae. Parama Dombana Duriya Domba Bamba Panamale, Chao Bashidavi, Mi Chao Badi Lamide, Dame Loga Mashine Dada, Mi Seta Bashide, Biora, Tazwe Nata Nami Lode Apo, Loga Mi Bride Wami Dokami, Domana Dami Ubaya Dami Sore, Nata Mi Ligade Lamide, Dikana Goji Maranami Dara Lamide, Maranami Lamide Soro, Boka Sore, Busweji, Melaula, Namala, Lumita, Tokasura, Pilabe. Reda Idikana Goji Gojina de Kama. Tokasure, Di Maranami Lami, Surya, Toka, Busue, Busura, Chibola, Abe. Tokare, Takariango, Matibula, Pimana. Come, Machete, Ayome, Pilusian, Tokare, Pilabe. Tokasura, Yasi, Jenna, Pichon, Laya, Lucian, Tokasura, Pitabe. Marana Zulabia Sijina, please don't like me so in Toka Zurapitabe, Ragadian, the John Toka Piara Shide, the Michon Toka Piara Shide. Arahu, go ahead to aim that which of Toka Piara Meshila Shidela Shide. Toka Migale Tabra Lamide, the Kanago Jima Toka Miri Lamide, the Toka Surakanabe, Kanakuma, Sitema Pipo Nide. Usue mu, Tatoka, Korabu, Kumachan de Hari. Edo Doga Migalekana, Goma Lam Chuan Nide, Doka Lam Bido Shine. But it deware Doka with Yetan Lavi Soye, Harigam Yahi Bouching Echa de Soraga, but it dewa miwa, Yay Bouching Echa Pamide, but it dewa mi, Doka with Yen Lavi Soye, no, but it ain't Mochu movie, Chilla. Edo Mochu Muri Pilada di Bamile Lumia, Britiwa Miba, Bamibale, Britiwa Mi. Edo Mochu Muri Pibi, Sudan at the Kana Goji, Rehens, Chanda, the La Siena, Siena. Mochu Tare Pogo di Okana Majibo, Tokune Kanzayaro, Makanzana Doro, Mochu Layavi, Sui, Kana Goji, Longchi, Bio. ပရိသေစီရလာအေယောခန္ဓာကိုယ်ကြီးစီရလာတာဒီပရိသေဒုက္ခပါခန္ဓာကိုယ်စီရလာပါလေဒုက္ခတဲ့အဲ့ဒါတဲ့မိလို့ခေါ်ပါတယ်ဒုက္ခမိပေါ့ဗာမိတဲ့ဒုက္ခမိခန္ဓာကိုယ်စီရပြီဆိုရင်ပရိသေဒုမနတ္တဆိုတဲ့စီစီရမှုကိုမဖြစ်ဘူးလားဖြစ်မလားဖြစ်မယ်ခန္ဓာစီရပြီဆိုစီစီရမှုဒါလည်းလာပါပဲဒါကြောင့်မလို့ဒုမနတ္တဆိုတဲ့ ပရိသေစေစေမေယေမူဟာလေပဲမိလို့ခေါ်တော်မူခဲ့တယ်။ဒါဆိုရင်တောကရဲ့ပရိသေဝရဲ့ဒုက္ခရဲ့ဒေါမနတရဲ့မိဗနပါလေ၄ပါးပေါ့မိဗနပါလေ၄ပါး။နောက်ဆုံးမိကကြတာဥပါယတမိဗာမိလေဥပါယတမိဥပါယတမိကြတော့တရားမဟုတ်ဘူး။ဒေါကရိပရိသေဝရဲ့ဒုက္ခရဲ့ဒေါမနတပြင်းစွာခံစားနေရတဲ့ပုဂ္ဂိုလ်မှာ
ဒီဥပယတာမိလေလောင်ကျွမ်းလို့ယူတပိုင်းဖြစ်သွားတဲ့အထိခံစားရတာဒါဥပယတာမိပေါ့ဗျာပြင်းစွာပူလောင်တာဥပယတာမိလို့ခေါ်တာအဲဒီလိုမျိုးဘောဂါဒီပရိဒီဝါဒီဒုက္ခဒီဒေါမနတာတွေနဲ့တွေ့ကြုံလာရပြီးပြင်းစွာပူလောင်ခြင်းတွေဖြစ်ပေါ်လာပြီးအဲ့ဒါကြောင့်ဥပယတာမိလို့ခေါ်ပါတယ်ဒီဥပယတာမိတွေလောင်ကျွမ်းလို့ယူတပိုင်းဖြစ်သွားကြတဲ့ဒါဘုရားလက်ထက်ကဒီလိုရှိတာပဲလေ ပရာစာရီဆိုတာကြားပူတယ်မလားပရာစာရီဆိုတာကလည်းပဲသူ့မှာပျက်စီးခြင်းနေနဲ့ကြုံတွေ့ရတာပေါ့ဗျာပျက်စီးခြင်းနေနဲ့ဘာတွေပျက်စီးတယ်လဲတို့တော်ဘာလို့ကြားပူမှာပါသူရဲ့လင်းလုံးတဲ့ပုဂ္ဂိုလ်ရဲ့ဒီဆုံးနေသာလီတယ်ဗာတယ်တယ်သာအကြည့်ကိုဗာတယ်တယ်ကြားပူတယ်မလားသာကြီးကရင်နစ်တယ်သာငယ်ကဆွန့်ချီတယ် သူရဲ့ရှိမှာပျက်စီးခြင်းသုံးမျိုးကြုံသွားတာနော်သူအာကိုရပါတယ်ဆိုတဲ့အာကိုနိုင်ပါတယ်လို့သူထင်ထားတဲ့ဒီပုံကိုယ်ကြီးသူရှိမှာတဲ့ပျက်စီးခြင်းကြုံလိုက်ရပြီဆိုတော့ဒေါကာတွေပင်လယ်ဝေးပြီဒေါကာတွေတမောတော်ဘုဒ္ဓကဒုက္ခတွေဒေါမနတာတွေထပ်ပြီးတော့ဖြစ်လာပြီပရိဒီဝါတွေပေါ့နော်အဲ့ဒါတွေကြုံပြနိုင်ရပြီ အဲ့လိုသူရဲ့ရှင်မတိတုံးရောက်ပျက်စီးခြင်းကြုံတွေ့ရတော့ဒေါကာတွေပရိဒီဝါတွေဒုက္ခတွေဒေါမနတာတွေနဲ့ခံစားရပြီးခံစားရပြီးဆိုတော့နောက်တတ်သူ့မှာအာကိုရမြန်ရှိရောမလားဆိုပြီးကြည့်လိုက်တော့သူအပြင်နဲ့အမီရဲ့မောင်လေးရဲ့ရှိသေးတယ်ဆိုတဲ့အတွင်းနဲ့အဲသူ့အိမ်ကိုပြန်သွားတဲ့လမ်းပြန်လမ်းပါတခါချက်ပြီးတော့ပြန်လမ်းကြတော့သူ့ယူပါမျိုးတဲကနေပြီးတော့လာတဲ့လူတယောက်နဲ့တွေ့ ငါအမေနဲ့အဖေမောင်လေးရဲ့ကျမ်းမာရေးကောင်းလာပါနဲ့မိလိုက်တဲ့အခါမှာဟာညတာပဲလေမုန်တန်းကြီးတိုက်သွားလို့နေရအဖေရောအမေရောမောင်လေးရောတိုက်ပြီးတော့တိုက်ဆုံသွားပြီဆိုတဲ့တဲ့ချက်ချင်းကြားလိုက်ရတဲ့အခါကျတော့ဘယ်လိုက်ငါကမှာတော့ကတိပရိဒေဝရေဒုက္ခရေဒေါမနတာရေဆိုတဲ့မိတွေလောင်ကျွမ်းနေရတဲ့ဂျာထဲမှာကခုနတဲ့ထပ်ပြီးတော့ကြားလိုက်ရတဲ့အချိန်ပရိဒေဝရေပြင်းစွာကူလောင်ခြင်းဆ
အဲ့ဒီကံသွားရတဲ့နောက်မှာသူဟာအယူတပိုင်းဖြစ်သွားတာပါလားအဲ့ဒီဇာတ်ကြောင့်မှာပါနော်အဲ့ဒီလိုမျိုးအယူတပိုင်းဖြစ်သွားပြီဆိုတာပြိတ္တရဲ့သူ့မှာမိလောင်ခံရတော့တဲ့ဘာလောင်ခံရတော့လဲမိလောင်ခံရတော့ဘာရန်တာမိဆိုတဲ့နောက်ဆုံးမိသူကင်းစွာဦးလောင်ချင်းဆိုတဲ့မိခံစားရတော့ဒါကြောင့်မလို့အဲ့ဒီမိတွေ့လောင်ပြီဆိုလို့ရှိရင်ပြိတ္တရဲ့အယူတောင်ဖြစ်သွားနိုင်ရယ်ဆိုတော့အဲ့
အခုလည်းလောကထဲမှာရှိနေတဲ့ဘုဂုံတတ္တဝါလူရဲ့နဲ့ရဲ့ဇမယေဘာရဲ့လို့တော့ဘယ်တတ္တဝါပဲဖြစ်ဖြစ်ခန္ဓာ၅ပါးရရှိတာပြီဆိုရင်အဲ့ဒီခန္ဓာကိုယ်ကြီးမှာမိဘနာဘာလောင်နေတယ်လေစတဗာလောင်နေတယ်တိစတဗာသောမိတွေလောင်နေတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့ခန္ဓာကိုယ်ကြီးရဲ့မိလောင်ပြင်ကြီးထဲမှာဘာတွေဆွဲပြီးတော့ထုတ်ယူရမလဲ ဒါနသုတ္တလောမြေခန္ဓာဆိုတဲ့မိလောင်ပြင်ကြီးတဲ့မှာဘုံညာဒါနသီလံဘာဝနာဆိုတဲ့ကုသိုလ်ကောင်းကိုအစွန်းစွန်းဖြင့်နိဟာရတိနိဟာရတိဝါကိုယ်ပိုင်ဥစ္စာရအောင်ရှာဆိုတဲ့စိတ်ဓာတ်ဖြင့်ကိုယ်ရဲ့ပြုထားတဲ့ဒါနသီတိလာတွေဘာဝနာတွေဖြင့်ကိုယ်ပိုင်ဥစ္စာဖြင့်ရယူပြီးတော့ရှာမဲဆိုတဲ့စိတ်ဓာတ်နဲ့ လင်းလင်းမြန်မြန်ထုတ်ယူရမယ်တဲ့အဲ့လိုလင်းလင်းမြန်မြန်ထုတ်ယူပါလို့ဒီလိုပြောတာအဲ့တော့ခန္ဓာဆိုတဲ့မိလောင်ပြင်ကြီးတဲ့မှာမိမိတို့ကဘာတွေထုတ်ယူရမလဲဒါနာတွေထုတ်ယူရမယ်ဘာတွေထုတ်ယူရမလဲဒါနာဆိုတဲ့ပစ္စည်းတွေထုတ်ယူရမယ်သီလဆိုတဲ့ပစ္စည်းတွေထုတ်ယူရမယ်ဘာဝနာဆိုတဲ့ပစ္စည်းတွေထုတ်ယူရမယ်နောက်တစ်ခုကဘာဝနာမှာဆိုလို့ရှိရင်လည်းပဲဝိပဿနာဘာဝနာဘာဘ
ကိုယ့်ရဲ့ဌာနအောင်းတဲ့ဒါကြောင့်တို့တို့ကတော့ကြည်တို့လှနေကြတာမျိုးဟောဝိသင်္ဂဘောဝကြီးတို့ထုတ်ယူမှသာလေကတ္တမိမိမြူတာတဲ့ဌာနတိတိလာလေးဘာဝနာလေးဝိပဿနာဆိုတဲ့ကုသိုလ်ကောင်းမှုအဆုစုပြေကမှသာလေဒုတိယတံဟောတိမိမိရဲ့နာတို့အရှိန်မှန်သွားရပါပြီကောင်းမြတ်လေတော်တတိရဲ့လို့
Bisega Buddha, Jilumbeza, Bisega Buddha, Marazan, Benjomin, Nebibia Jito, Dede Digaruna Shita, Bina Ate, Mecha Domuke Pavi Tati. A Bisega Buddha, Jiga, Men and Bibiago, Honida. Milan Kana Zure Milan Genji Lema Mido Tana Zure Aktoki Kubayosa Yam Shama Dila Zure Aktoki Kubayosa Yam Shama Aona Zure Aktoki Tokbido Mido Milan Dendega Mido Kubayosa Yam Shama Dadigama Menuye Nama Kubayosa Achene Shikama Kwaya Mama Edilomio Kubayosa Yam Shabido Abama Dina Mami Maliole The Ditaya Jin, Dama Dita, Dila Vitama Diti, Pinya Dwipin Loka Rima Minu Nijaro Subiro, Elumio, Owata Pike, Owata Deya, Swanu Modana Deya, Hodomu Geda, Elumio Hodomu Bide, Nama, Mene Bilia Galeri, Deya Gunaja, Kana Gudebe, Nyanita Sai Bido, Reda Pinya Nyani Tuba Bido. ตะคาจับပြီးတော့หลุไล่ตาปริกราชิบาเนี่ยဒီပစ္စေကဗုဒ္ဓကိုหลุတံအဲ့လိုหลุတံနေဆိုတာကိုယ်ပိုင်ဥစ္စာရှာနေတာပြိတ္တိအခုနဘယင်းနဲ့ဘယင်းမိဘရားကြီးကကိုယ်ပိုင်ဥစ္စာတွေပစ္စေကဗုဒ္ဓတံမှာကိုယ်ပိုင်ဥစ္စာတွေရအောင်ရှာနေလိုက်တာပြိကရာရှင်ပါหลุတံပြီးတော့ရှာတယ်ဘာหลุတံလဲ ပရိက္ခာရှင်ပါလူတန်းပြီးတော့ကိုယ်ပိုင်ဥစ္စာရှာအဲ့တော့ခန္ဓာကိုယ်ကြီးတွေကမိလောင်ပြင်ကြီးတွေကနေပြီးတော့ကိုယ်ပိုင်ဥစ္စာပြီးပရိက္ခာရှင်ပါကိုလူတန်းအဲ့ဒီပရိက္ခာရှင်ပါကိုအလူခံတော်မူပြီးတဲ့နောက်မှာအဲ့ဒီပစ္စေကဗုဒ္ဓဖြစ်တဲ့အကြီးဆုံးပစ္စေကဗုဒ္ဓကနန္တော်တွေကနေပြီးတော့တခါပြတ်တတ်ပေါ်ကတန်းပြီးတော့မှခံမို့ဖို့ပေါက်ပြီးတော့ကနမနာတောင်ကိုပြန်ကြွသွားတော်
ကနမနာတောင်းကိုပြန်ပြီးတော့ကြွားသွားတော်မူခဲ့ပါပြီ။မင်းနဲ့မိဖုရားလုံတဲ့ပုဂ္ဂိုလ်တွေကလည်းပဲလေအဲ့ဒီဘဝမှာတည်းဒါနာတွေနဲ့ပြုလုပ်တယ်ဒါနာတွေနဲ့ထုတ်ထုတ်တယ်သီလထုတ်တွေနဲ့ထုတ်တယ်ဘာဝနာထုတ်တွေနဲ့ထုတ်ပြီးတော့အတ္တထဆုံးဒါနာသီလဘာဝနာတွေနဲ့ကိုယ်ပိုင်ဥစ္စာရအောင်ရှာပြီးတော့မှာတို့ကတက္ကပူဒံဆိုတဲ့နတ်ကြီးတွေဓမ္မကြီးတွေ အဲယခုဘဝမှာယခုဦးဇင်းတို့ကောဓမာပုဒ္ဒမြတ်စွာဘုရားရှင်တဏ္ဍာမှာအဲ့ဒီတုံးကဖြစ်ခဲ့တဲ့ရောဓဝဘယင်ကြီးဟာတရားမဟုတ်ဘူးတဲ့ရောဓဝဘယင်ကြီးဆိုတာကဘုရားနောင်တဲ့သမုဒ္ဒဝိဇ္ဇယမိဖုရားကြီးဆိုတာကယာဟုလာရဲ့မေတော်ရှင်တော်တရားဖြစ်ခဲ့ပါတယ်ရေလို့ မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယဟန်တွေကိုသူ့ရဲ့နောက်ကြောင်းရဆံဝင်လေးကိုအဲဒီလိုမျိုးဟောပြလိုက်တော်မူခဲ့ပါတယ်ဟောပြတော်မူခဲ့ပါတယ်တဲ့ဇေတဝိဉ္ဇောင်းမှာမြတ်စွာဘုရားကအနိဋ္ဌတုတ်တံကိုဟောတာဒိဋ္ဌိပယပေမသေတုနာလေဇေတဝိဉ္ဇောင်းမှာအဲဒီအနိဋ္ဌဇံတော်ကိုတရားတရားတန်ခါတွေပေါင်းကိုဟောတော်မူပြီးတော့ယဟန်တန်ခါတွေကလည်းဝမ်းမြောက်ဝမ်းသာပြီးဖြစ် ညစွာမြတ်ရှိကိုယ်တော်မြတ်ကြီးကလည်းသူရဲ့နေတိုင်းနေတော်မူရာဖြစ်တဲ့ဒီကန္နာကုဋေတိုင်ထဲမှာပြန်ချွာပြီးတော့မှာဇတ်တော်ကိုဒီလိုမျိုးပေါင်းတော်မူခဲ့ပါတယ်တို့သူတော်ကောင်းပေါင်းတော်ကလည်းပဲဒီအဲ့ဒီဘုရားလောင်းပြည့်တဲ့ရောဓဝဘယင်ကြီးနဲ့သမုဒ္ဒဝိဇ္ဇယတို့ရဲ့အတုကိုယူပြီးတော့ခန္ဓာအိမ်ဆိုတဲ့မိလောင်ပြင်ကြီးတဲ့ကနေပြီးတော့ဒါနဆိုတဲ့ကိုယ်ပိုင်ဥ
Ari bawana mare wibatana bawana de Ari wibatana bawana de gule Kobai osabi yao shan biro Luchanda na chanda tema chanda Nao so duro gondo yo saya pete Nipen chanda tiyo Kobai osabi shan na inja Bazi hondari yelo Batana on su piu biro Deya deja yao Desi dami yan dambo dama Dedega tini dan Tena dabe dukayan Duzana ita tamigino
เมียนเดียวบ่ก็ขอสุดดำบ่จนดีดำมาดีเด็กาตินีจังก็ไปอุศัยอังชาลุอมีตังกาหอบยาเดดำมากระดำมาดีดนานิเสชินโตยามาบุญยังจินดำมาดานะภาวนาเมียบุญยังกริยากุโดทุโกเดินสีดังกังสวามะดุยสีบุมีไลมาเบดี ดอมเอีบีเดียชิกิสิกังวิวิเดียดอกบุยดิดิลิลิสันสายอุดมบาสิมตัวสิบเนนายุมตาจิโยจักุโดเดนตุรังกังบังโดมาเลเบยามาปุญญจินธรรมะตวนาตวนาเมียปุญญกริยากุโดทุโกเดนสีดังกังสวามะดุยสิบุมีไลจาบาบีกงีเดนัตโตตุสิบุธรรมะดานา ธรรมะดาวนาบาวนาเมียปุญญกริยากุโดทุกเจ้าดับเบลุยอนนับพยามาเมจิกับเบลดาวลงสองตัวจันนาพยามาเบรดาบังดูรองดูเนตุดะกว่าโยตุมโยตายกวัดดูยกวัดตาลันดูลันตาเนตุเนตาไนกันดูไนกันมากระมาดูกระมาตาลุมยาสวัสดีเอตานเมงกีโนมิมิดูลูลาตั้งตาเต ไอ้ท่านเมงลาบยามยาโดนเนี่ยพี่สมยาคงดีกี่เวดูขายาดูยันเนี่ยมาใส่เวนี่แต่ยังดีกาลาดายองจันจันมามาจันจันตาตาพี่โดมุจาลาสีกงเตจีดาดูดาดูวิจารชิตา